ကျွန်တော်တို့ရဲ့ AutoCAD ထဲမှာဓာတ်ပုံတွေကို AutoCAD ရဲ့ 2D object အဖြစ်အရင်လိုမျိုး trace ကောက်စရာမလိုဘဲနဲ့အလွယ်ဆုံးဖြစ်အောင်လို့ဘယ်လိုပြောင်းမလဲဆိုတာကိုကျွန်တော်တို့ချက်လောက်ကြည့်ရအောင်အဲ့တော့အရင်ဆုံးကျွန်တော်တို့ browser ကိုသွားမယ်browser မှာကျွန်တော်တို့လိုချင်တဲ့ပုံ logo တစ်ခုလောက်ကျွန်တော်တို့ရှာကြည့်လိုက်မယ်နော်ဥပမာကျွန်တော်တို့KFC logo ပေါ့နော်ကိုလိုချင်တဲ့ပုံကိုသုံးဖို့ကိုလိုချင်တဲ့ logo ကိုကျွန်တော်တို့သူကို save လိုက်ရအောင်နော်logo save တဲ့ခါကြလို့ရှိရင်ကျွန်တော်တို့ website မှာ www.convertino ဆိုတဲ့ website တစ်ခုကိုကျွန်တော်တို့အိမ်ရိုက်ရှာကြည့်ရရှာပြီးလို့ရှိရင်အဲ့ဒီ website ထဲကိုကျွန်တော်တို့ဝင်မယ်ဝင်ပြီးလို့ရှိရင်ကျွန်တော်တို့ choose file ကိုရွေးပြီးတော့ကျွန်တော်တို့ခုနက download ဆွဲထားတဲ့ logo ပေါ့နော် logo ပုံလေးကိုကျွန်တော်တို့ဖွင့်လိုက်မယ် okay ဖွင့်ပြီးသွားပြီဆိုတော့အပေါ်ဒီနေရာလေးမှာကျွန်တော်တို့ to banner လေးမှာကိုပြောင်းခြင်းတဲ့ format ကိုရွေးမယ်ကျွန်တော်ကတော့ AutoCAD ကိုပဲ DXF file အဖြစ်ထုတ်မယ်ပြီးညာဘက်ချမ်းမှာမြင်နေရတဲ့အနီရောင် convert လေးကိုချက်နှိပ်ပြီးတော့သူပြည့်သွားတဲ့အထိခဏလေးစောင့်ပေးမယ်နော်အဲ့တော့အရင်တော့ကျွန်တော်တို့ကဒီ AutoCAD ထဲမှာဓာတ်ပုံတွေကို logo အဖြစ်ပြန်ပြီးတော့ပြောင်းရတာဒါမှမဟုတ် logo တွေကို AutoCAD file အဖြစ်ပြန်ပြီးတော့ convert ပြန်လုပ်ရတာက trace ကိုသုံးပြီးတော့လုပ်ကြတာများတယ်အဲ့တော့အရန်ကြာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ခုဒီနေရာမှာ logo ရဲ့ DXF file လေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့သူကို download နှိပ်ပါမယ်ဒါဆိုရင်ကျွန်တော်တို့ download ပြီးသွားပါပြီ download ပြီးသွားတဲ့ file လေးကိုကျွန်တော်တို့ဖွင့်ကြည့်ကြည့်အောင်โอเคဒါဆိုလို့ရှိရင်ကျွန်တော်အလွယ်တကူပဲ AutoCAD ရဲ့ software ကိုသုံးပြီးတော့ AutoCAD ထဲမှာကျွန်တော်တို့ 2D object တွေကိုပြန်ပြီးတော့ trace ကောက်ပြီးဆွဲစရာမလိုဘဲနဲ့ logo ပုံတွေသို့မဟုတ် image တွေကိုအလွယ်တကူ AutoCAD file အဖြစ်ပြန်ပြီးတော့အပြောင်းလဲလုပ်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ခုဒီပုံလေးဆိုလဲဓာတ်ပုံကို trace မကောက်ဘဲနဲ့ logo အဖြစ်ပြန်ပြီးတော့ AutoCAD မှာပြန်ပြောင်းတာဖြစ်တယ်ပြီးတော့ဒီကပုံကိုလည်း logo တွေကိုပြန်ပြီးတော့ AutoCAD ထဲမှာပြန်ပြီးတော့ဒီဓာတ်ပုံလေးအဖြစ်ပြန်ပြီးတော့ပြောင်းလဲတာပေါ့နော်အဲ့တော့တစ်ချက်သတိထားမှာကျွန်တော်တို့ရဲ့ဒီပြောင်းလဲတဲ့ပုံတွေကအရန်ကြီးရှုပ်ထွေးမနေဖို့လိုအပ်ပါတယ်အရန်ကြီးရှုပ်ထွေးတဲ့ပုံတွေဓာတ်ပုံတွေဆိုလို့ရှိရင်တော့အခုလိုမျိုးကျွန်တော်တို့ရဲ့ပုံစံတွေကကောက်တဲ့ line တွေကအရန်အတိအကျမရနိုင်ပါဘူးခင်ဗျာနော်အဲ့တော့ကျွန်တော်တို့ရဲ့ company logo တွေသုံးဖို့ကိုပြောင်းလဲခြင်းတဲ့ဒီ simple ပုံတွေကိုအထူးသဖြင့် AutoCAD ကိုသုံးပြီးတော့အလွယ်ဆုံးနည်းလမ်းနဲ့အမြန်ဆုံးကျွန်တော်တို့က cut file အဖြစ်ပြန်ပြီးတော့အပြောင်းလဲအသုံးချလို့ရနိုင်ပါတယ်